ဟုတ်ပြီမင်္ဂလာခင်ဗျာ Red Perfume ဒီကနေကျွန်တော်ပြန်လဲကြိုးလိုက်ပါတယ်ဒီနေ့ကျွန်တော် French Avenue တွေကထွက်ထားတယ်မွေအညိုလေး Volcan Sable ရဲ့အကြောင်းပြောပြပေးတော့မှာဖြစ်ပါတယ် Volcan Sable ကဒီ French Avenue ကတို့ Volcan Series မှာ Volcan Fuel ရယ် Volcan Sable ဆိုပြီးတော့နှစ်မျိုးထွက်တယ်ပေါ့နော်အဲ့ဒီမှာဒီကတော့ Volcan Sable ဖြစ်တယ်ဆိုတော့packaging ရလည်း share ပဲဒီလိုမျိုးလေးပေါ့နော်ဒီထဲမှာအလင်းဒီထဲမှာပေါ့နော်ဆိုတော့တွင်းထဲမှာလည်း French Avenue ဘာညာရေးထားမယ်ဘူးကတော့အဲ့လိုဘယ်လိုပြောမလဲမွေအရေကုန်လိုပုံစံလိုမျိုးဘူးနဲ့ပလင်းမှာလည်းဒီလိုဘယ်လိုခေါ်မလဲမွေပတ်ထားပါဗျာဖုံးလေးရတယ်အညိုလေးပဲအရင်လေးတဲ့အဖုံးတော့မဟုတ်ရွှေအဖုံးပဲဆိုတော့ကျွန်တော်ဒီဟာရဲ့အနံ့ကြောင်လေးစရအောင်ဒီရောက်ချင်းမှာဆမ်းပြီးသွားပြီdry down တွေပါထိပေါ့တေချာလေးဆမ်းပြီးသွားပြီသူ့အနံ့ဘယ်လိုလာမလဲဆိုတော့ဆက်ချင်းဖွင့်ချင်းမှာပေါ့နော်သူcitrus pepper လေးဒီမှာတော့သူ့ nose တွေထဲမှာတော့mandarin orange တို့ဘာလို့တော့သူပြောတာပေါ့နော်ဒါပေမဲ့လို့ citrus က pepper လေးပဲရမယ် orange အနိုင်ထောင်းမနေဘူးအဲ့ဒါမှအနောက်ကနေ boozy လေးတဖြည်းဖြည်းတက်လာမယ် boozy က strong ဖြစ်တယ်boozy scent က quality ရှိတယ်အဲ့လိုခံစားရတယ်ပြီးသွားလို့ရှင် boozy အနောက်ကနေပြီးတော့ spicy ဖြစ်တာတွေပါတခါတည်း boozy အနောက်မှာတွဲပြီးပါလာမှာပေါ့နော်ဒီ spicy ဖြစ်တာဘာနဲ့တွက်ဆင်လဲဆိုတော့ကျွန်တော် Zajov က Naxos တို့ Naxos လိုပုံစံမျိုးပေါ့အဲ့လို spicy ဖြစ်တာ ਨੇ ဒီ boozy လေးနဲ့ရောသွားတာကိုအချိန်အတင်းလောက်ခံစားရမှာပေါ့နော်ပြီးသွားရင် dry down ကြလို့ရှိရင်ဒီ chocolate ဒီ powdery အဲ့လိုပုံစံမျိုးလေးတွားတယ်ခင်ဗျဆိုတော့တာမန်အားဖြင့်ပေါ့နော်ဒီ vanilla tonka အဲ့လိုတွဲထားတဲ့nose တွေရဲ့ dry down ကဒီလိုပုံစံဖြစ်သွားတာများတယ် Invictus Victory တို့ဘာလို့ဆိုလို့ရှိရင် Invictus Victory Elixir ဒီဟာဒီမှာဆိုလို့ရှိရင်ဒီလိုမျိုးပဲ vanilla tonka dry down ကကျတော့ chocolate sensor ပေါ့နော် chocolate sensor အနံ့မျိုးတွေသွားဒီမှာလည်းဒီလိုပဲတော့ဒီမှာဖြန်းထားပြီးပါတယ်ပေါ့နော်အဲ့လို woody vanilla အဲ့လို chocolate sensor ပုံစံမျိုးလေးပေါ့နော်အဲ့တော့အရင် cloying ဖြစ်တဲ့ပုံစံမျိုးမဟုတ် powdery pepper လေးပါမယ်အရင် cloying မဖြစ်ဘူး boozy ကလည်းလိုအပ်တာတဲ့ပို့ပြီးတော့အရင် strong boost ဖြစ်နေတဲ့ပုံစံမျိုးမဟုတ်ဘူး whisky note ပါတဲ့ပုံမှာ whisky sensor boozy notes လေးတော့ခံစားရမယ်ပြီးရင် spicy warm spicy ပုံစံ dry down မှာဒီ chocolate sensor vanilla tonka bean combo လေးနဲ့ပိတ်ဆိုတော့ dry down ကနားလည်လွယ်အောင်ပြောရလို့ရှင်ဘာနဲ့တွက်ဆင်လဲဆိုတော့ကျွန်တော် gentleman EDP ပေါ့ Givenchy က gentleman EDP နဲ့တော်တော်လေးကိုဆင်တယ်ဒါပေမဲ့ဆင်တယ်ဆိုတာအရင်တူတယ်လို့ပြောတာမဟုတ်တူတယ်လို့ပြောချင်တာမဟုတ်ဆင်တယ်ပေါ့နော်ဆိုတော့ဒါလည်းသူ့ဟာနဲ့တူလေးတော့သူ့ပုံစံလေးနဲ့တူတော့တွားတယ်ခင်ဗျသူ့ရဲ့ဒီ Stephanie Humbert Lucas က Sandance ကိုကျူတာပေါ့နော် Sandance ကကျွန်တော်လည်းမဆမ်းဘူးကျွန်တော်သိလည်းမသိဘူးပေါ့နော်ဒီဟာဒီ original ကျွန်တော်တစ်ခါမှမရှိဘူးအဲ့တော့ original အနက်ဘယ်လိုလာမလဲတော့မသိဒါပေမဲ့လို့သူ့ဟာနဲ့တူဒီဟာလေးကတော့တော်တော်မိုက်တယ်ခင်ဗျဘယ်လိုပြောမလဲကျွန်တော်တို့ဒီ Invictus Victory Elixir Invictus Victory အဲ့လိုသုံးတဲ့လူတွေလည်းသုံးလို့အဆင်ပြေမယ်နောက် Gentleman series တွေဥပမာ Gentleman EDP လို့အနက်မျိုးကြိုက်တဲ့လူ powdery vanilla အဲ့လိုပုံစံကြိုက်တဲ့လူတို့အဆင်ပြေလိမ့်မယ်ပြောရလို့ရှိရင်ဒီအဓိကတော့အထာကြဗျာ Gentleman sensor ယောက်ျားပြတတ်တာပေါ့ masculine ဖြစ်တဲ့အနက်မျိုးဖြစ်တယ်ညနေပိုင်းနဲ့ပိုအဆင်ပြေတယ်အနက်ကြိုက်လို့ကိုယ့်ကိုမနက်ပိုင်းသုံးခြင်းလဲဒါကိုယ်တဘောနဲ့ကိုယ်ပဲပေါ့ဗျာဆိုတော့ longevity အနေနဲ့ကျွန်တော်စမ်းပြီးသွားတာတော့အသားပေါ်မှာပေါ့နော် skin ပေါ်မှာ6နိုင်9နိုင်လောက်တွားတယ်ပေါ့နော်အဲ့တော့ fabric မှာတော့မစွတ်ကြည့်ရသေးဘူး fabric မှာတော့ပိုခံမယ်ဆိုတော့သိကြပါတယ်ခင်ဗျဆိုတော့ဒီနေ့တော့ French Avenue က Volcan Sable လေးရဲ့အကြောင်းဖြစ်ပါတယ်ခင်ဗျနောက်ဗီဒီယိုတွေမှာတွေ့ကြတာပေါ့